အိန္ဒိယနိုင်ငံကက်ရှမီယာဒေသအကြီးအကျယ်ဆရီနာဂါကလမ်းတွေပေါ်မှာအစိုးရကလုံခြုံရေးတိုးမြှင့်ချထားတာကိုဩဂုတ်လ9ရက်နေ့ကတွေ့ရတာပါကက်ရှမီယာဒေသရဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်ကိုအစိုးရကပြန်သိမ်းတဲ့နှစ်ပတ်လည်နေ့မှာအကြမ်းဖက်ဆန္ဒပြပွဲတွေမဖြစ်အောင်ဟန်တားတာလည်းဖြစ်ပါတယ်မြို့ရဲမှာအရန်တားတွေစီယူတွေချထားပြီးလူသူကင်းရှင်းရည်လမ်းတွေပေါ်မှာလက်နက်ကန်လုံခြုံရေးတပ်တွေကင်းလှည့်နေတဲ့ရှုထောင့်ကိုဒေသခံမီဒီယာကရိုက်ကူးပြသခဲ့ပါတယ် ပဲနိုင်ငံ့ရေးကောင်ဆောင်မှာအင်းကနေထွက်ခွင့်မပြုတာတရားစီရေရီကိုလည်းတောင်းပန်ပြသရလို့အရှက်ရနေတဲ့နိုင်ငံရေးအသမာတွေကပြောပါတယ်စီရီနာကမျိုးပြင်းကဒေတာခံတွေလည်းမျိုးရင်းကိုမဝင်ကြဘို့အတန်ချဲဆက်တတ်ထားတဲ့ရေကားတွေကလှည့်ပြန်ခိုင်းနေပါတယ် မွန <chat> ်စလင်ဂ the ျီဆိုတဲ့ဂျမူးနဲ့ကက်ရှမီးယားပြည်နယ်ကိုကိုပိုင်အုပ်ချုပ်ခွင့်ရဒေသအဖြစ်ကနေပဲဖျက်ပြပြီးအိန္ဒိယနိုင်ငံနဲ့အတွင်းတခြားပြည်နယ်တွေရဲ့တန်းတူဖွံ့ဖြိုးတိုးတက်စေဖို့ပြည်အောင်စုအစိုးရကအုပ်ချုပ်တဲ့ပြည်နယ်နှစ်ခုအဖြစ်짠ခဲ့တဲ့အော်ဂူလာကဝင်းဂျီတုံနာရင်ဒရာမိုဒီကကြိုးစားခဲ့ပါတယ်ဒီအပြောင်းလဲကိုကက်ရှမီးယားဒေတာကအများစုကပေးချအပ်ပြီးမှရေကောက်ခံကောင်းဆောင်နေပါဝင်အစိုးလိုက်ပြုံလိုက်ဖမ်းဆီးမှုတွေကြဲပြန့်တဲ့ကန့်သက်ချက်တွေကိုချမှတ်ခဲ့ပါတယ်ရှင် တဏ္ဍာမာနညာစက်တိုက်ထပုံမအိပူးဆိုရဲမက်စလီကိုနိုင်ငံရဲ့ထိတ်တန်းရာစွဲဂိုင်းကောင်းဆောင်အယ်မာဒရို ਨੇ အပောင်းပါခုနှစ်ယောက်ကိုဖမ်းမိပြီလို့အရာရှိတွေကဩဂတ်လလี้ยင်းနေမှာပြောပါတယ်သတင်းပေးချက်ကိုလက်ခံရရှိပြီးအနာပိုင်းတွေက82နှစ်တာအတွင်းအိမ်လီလုံးကိုဝင်စည်းနေအပြီးမှာအခုလိုဖမ်းမိခဲ့တာပါမိုးရိပ်မှောင်ခုံးတဲ့လောင်စာတခုလို့ဆွဆွဲထားတယ်အယ်မာရိုခေါ် Jose Antonio Yepez ကိုအဂ္ဂလာနေ့ရက်ကဖမ်းမိတာကြောင့် Guanahua Topee နဲ့ကိုထိန်းချုပ်ဖို့တိုက်ပွဲဝင်နေတယ်။ဒဏ်ရာစားနှစ်ယောက်ထဲကတစ်ယောက်ကိုဖေရှားလိုက်နိုင်တယ်လို့ရိုက်တာသတင်းဌာနကအသိအခံပါတယ်။ဒီပြင်းနယ်ဟာရာဇဝတ်ကိုင်းတွင်ရဲ့သွေးဆွနဲ့စစ်ပွဲတွေဖုံးလွှမ်းရာဆမှုမျိုးပါ။အာနာပိုင်းတွေဟာ Yepez ဆောက်လာနိုင်တဲ့လက်စားလေးကူကိုမျိုးစီတောက်ထောက်ကြည့်နေကြတယ်လို့မန်စီကိုဂါခွဲဝင်ကြီး लु ဝစ်ခရီဆန်စီယိုဆန်တိုဗဲကပြောပါရယ်။ sheepens ကိုဖမ်းမို့အစိုးရဟာလူသူအပြည့်နဲ့ရဟန်းရင်းနှစ်ဆီမောင်းသူမဲ့ဒရုန်းရင်းတွေနဲ့စစ်တီးရာချီဆိတ်လုခခဲ့ရတာပါပြီးနေလုံခြုံရေးတပ်ဖွဲ့ဝင်နောက်ထပ်အယောက်၈00လဲတက်ချထားခဲ့ရပါတယ်စီးနှက်မှုအတွင်းအန္တရာယ်ပိုင်းတွေဟာရေပဲစပါဝင်အမျိုးသမီး၃ယောက်အမျိုးသား၆ယောက်ကိုလဲဖမ်းမိခဲ့ပါတယ်လက်နက်အမျိုးမျိုးဘုံတိတက်လောင်ချတခုနဲ့ငွေသားအမေရိကန်ဒေါ်လာ6600ကိုသိမ်းခဲ့ပြီး အဲ့တန်း52နှစ်ရွယ်ပြန်မေးဆွဲခံအမျိုးသမီးတယောက်ကိုလည်းကဲထုတ်ခဲ့ရပါတယ်ရှင်တန်ကိုရီးယားနိုင်ငံမြေပြုံမှုအတွဲညူစီလန်နိုင်ငံသားတက်မိသားစုတွေကလူ၃ယောက်တေဆုံးခဲ့ပါတယ် တေဆုံးသူတွေဟာ65နှစ်အရွယ်အမျိုးသမီး36နှစ်အရွယ်အမျိုးဖြစ်သူနဲ့တောင်းနှစ်သားအရွယ်ညီငယ်တို့ဖြစ်ကြတယ်လို့ဂီယောင်းရဲ့တခွဲကပြောဆိုပါရတယ်။မျိုးတော်ဆိုးအရှိမောင်ဖက်ဂီယောင်းဂျေးလက်တီတာမျိုးပြုံမှုမှာအပန်းဖြေနေရင်းတွေပါပတ်သွားခဲ့ပြီးအခုလိုနယူးဇီလန်နိုင်ငံသား3ယောက်တည်ဆုံးခဲ့တာပါ။နယူးဇီလန်နိုင်ငံသားတွေတည်ဆုံးတာကိုသိရှိပြီးလိုအပ်တဲ့အကူအညီတွေကိုကောင်ဆက်ဝင် young ကပေးအပ်နေရလို့နယူးဇီလန်နိုင်ငံသားရေးឋတာကထုတ်ပြန်ခဲ့ပါရ။ တောင်ကိုရီးယားမှာခੁနာနှစ်တာကာလအတွင်းအရှိကြအစုံ52ရဲ့စတိုက်မိုးရွာခဲ့ပြီးနောက်မှာဆွတ်ဆူပေါင်း14ရောက်တည်ဆုံးခဲ့ပြီးလူတထောင်ကျော်အိုးအိမ်ဆုံးခွာခဲ့ရပါဗျာ။မိုးဆက်တိုက်ရွာတာကြောင့်ရေကြီးမြေပြိုတာတွေဖြစ်ရတယ်လို့အာနာဘိုင်းတွေကအောက်ဂုတ်လနေ့မှာပြောဆိုခဲ့တာကိုရိုက်တာတဲ့င်းကတင်ပြထားပါပါရှင်။ အပဝိုင်းမုန်ိုင်းအိဆာယက်စာအော်ဂေါလာလေးရနေကအမေရိကန်နိုင်ငံဗာဂျီးနီးယားပြည်နယ်ကိုဝင်ရောက်ခဲ့ပြီးလေးဆယ်နမောင်းသောမြောက်ကယ်ရိုလိုင်းနာမှာလူတစ်ယောက်သေဆုံးခဲ့ပါရယ်။ပါတီမျိုးနယ်မှာရွေးရှာနေအိမ်များစွာအတွင်လေးဆယ်နမောင်းသောလူအများအပြားထဏ်ရာရခဲ့တယ်လို့လဲတာဝန်ရှိသူတွေကဒေတာကန်မီဒီယာကိုပြောဆိုပါရယ်။ ကြောက်ဆုံးနေသူ3-4ရောက်ရှိပြီး2ရောက်ထက်မင်းရဲ့ဟာကလေးတွေဖြစ်တယ်လို့ WITN သတင်းဌာနကအသိအခံပါတယ်။လီဆန်နမောင်းကြောင့်ရွေးရှာနေအိဆိုင်အိကျော်ပျက်စီးခဲ့ပြီးမော်တော်ယဉ်တွင်ဒစီပေါ်ဒစီစုပုံထက်ခဲ့လို့ဒေသခံတာဝန်ရှိသူတော်ဦးကဆိုပါတယ်။အဲဒီနောက်မုန်တိုင်းဟာဝါရှင်တန်ရဲ့အမေရိကန်အရှိမျောက်ပိုင်းတခြားမြို့နယ်တွေကိုဦးတည်ရွေးရှာနေပါတယ်။ အ мян ရွေးရှားနေတဲ့မုန်တိုင်းကြောင့်နေအိမ်တိမ့်တဲ့ခြေလျှက်စတအမေရဖြစ်ခဲ့ပြီးလေးစနစ်မောင်းအများအပြားဖြစ်ပေါ်ခဲ့ပါတယ်။မုန်တိုင်းဘူဇတ်ဟာဝါရှင်တန်ပြည်နယ်မြောက်ပိုင်းမိုင်တရာကန်အကွာမှာဖြစ်တည်လို့လဲအမျိုးသားဟာရီကိန်းစင်တာကဆိုပါရယ်။မုန်တိုင်းကျရောက်ဖွယ်လမ်းကြောင်းမှာရှိတဲ့မိန်ပြည်နယ်အတေကမြို့ကြီးတွေဖြစ်တဲ့ဝါရှင်တန်ဖီလာဒဲလ်ဖီးယားနဲ့နယူးယောက်မြို့တွေမှာအပူပိုင်းမုန်တိုင်းသတိပေးချက်တွေကိုဆက်ထုတ်ပြန်ထားတယ်လို့ရိုက်တာကအသိအခံပါတယ်ရှင်။ ပါဂျင်အော်စတြေးလျလေချောင်းလိုက်ဟာဝေနိုင်းအိမ်ရတုံးမို့တုံးလူ၃000ခန့်ကိုရှော့ချပြီးဂျီရင်းနဲ့ဂျီပါခီးတိုကိုအတီးကထားဂျီဆွဲတော်မယ်လို့ကော်မဏီပိုင်းရှင်တဲ့ဘိန်းကပတဲကဩဂုတ်လ9ရက်နေ့မှာပြောဆိုလိုက်ပါတယ်လေချောင်းလိုက်နေတဲ့စီးပွားရေးနဲ့အပန်းဖြေဖို့ခီးတော်ရအတွက်ပေးရတဲ့ငွေကြီးနဲ့ညီမျှတဲ့တန်ဖိုးဈေးဝက်ကိုယူမှန်းထားတာမို့ငွေချင်းကားလို့သူ ပစ္စည်းတင်ပို့သူတွေနဲ့စေရေးစကားကိုပြန်ညှိနှိုင်းနေရလို့လီချောင်းလိုင်းအမှုဆောင်ရာရှိချုပ်ပေါ်စတာရာကပြောခဲ့ပါဗျာအေပရယ်လကတုန်းကဗာဂျင်အော်စတြေးလျလီချောင်းလိုင်းကိုတိချာလွတ်လပ်တဲ့အုပ်ချုပ်ရေးအဖွဲ့ကတာဝန်ယူခဲ့ပြီးနောက်ဇွန်လနှောင်းပိုင်းမှာဘင်းကပီတယ်ကိုလီလန့်အောက်တို့အဖြစ်ဒီချောင်းလိုင်းပေါ်အဖွဲ့ကရွှေ့ချိန်ခဲ့ပါတယ် ဩစတြေးလျရဲ့ဒုတိယအကြီးဆုံး Virgin Australia ဟာ9ရက်ဆက်တိုက်အငြင်းအဆုံးမပြဖြစ်ခဲ့ပြီးနောက် COVID-19 ကပ်ရောဂါဟာဇက်တိုင်ဖြစ်ရစိုးတွေကနောက်ဆုံးတခုဖြစ်လာပါတယ်။မနစ်ကရခဲ့တဲ့ပြည်တွင်နဲ့ပြည်ပခရီးတိုဝယ်လိုအားကိုပြန်ရဖို့တွန်းနှិតတာပြန်ထူထောင်ဖို့လေကြောင်းလိုင်းကမျှော်လင့်ထားရလို့ရိုက်တာသတင်းထံတာကတင်ပြထားပါဗျရှင်။